အားလုံးပဲမင်္ဂလာပါရှင် Golden House Channel ရဲ့ကျမကြီးကဏ္ဍကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့ကျမတို့ Channel ကနေလဲကျောင်းနာချင်းတွေကိုတက်တာစေနိုင်မဲ့အလွယ်ကူဆုံးနဲ့အထည်ရောက်ဆုံးနည်းလမ်း၃ခုကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုတလောမှာအကြောင်းမျိုးမျိုးကြောင့်အဖြစ်များလာတဲ့လဲကျောင်းနာချင်းကိုတက်တာပြောက်ကင်းစေနိုင်မဲ့နည်းလမ်းကတော့၃မျိုးရှိပါတယ်အဲ့ဒီထဲကမှပထမတစ်မျိုးကတော့ဆေးတောက်ဖို့ပဲဖြစ်ပါတယ်ဆေးတောက်ဖို့ဆိုတဲ့နေရာမှာတောက်ရမယ့်ဆေးက၄မျိုးရှိပါတယ်ပထမတစ်မျိုးကတော့အယောင်ကျစေကီမိုစပဲဖြစ်ပါတယ်။တစ်ခါတောက်ရင်တစ်လုံးနဲ့တစ်နေ့ကို၃ချိန်ထိတောက်သုံးပေးရမှာဖြစ်ပါတယ်။နောက်တစ်မျိုးကတော့ဆာရီရှိုပက်ပတိုက်ဒိုက်စ်ပါဝင်တဲ့တန်ဆန်ဆန်တန်စီရာဆိုင်အစရှိတဲ့နာမည်တွေနဲ့ဝယ်လို့ရတဲ့ဆေးတွေကိုတောက်သုံးပေးရမှာဖြစ်ပါတယ်။သူကတော့5မီလီဂရမ်10မီလီဂရမ်၄မျိုးလာပြီးတော့မိမိနဲ့အဆင်ပြေတဲ့ပမာဏကိုဝယ်ယူတောက်သုံးလို့ရပါတယ်။တစ်ခါတောက်ရင်တစ်လုံးနဲ့တစ်နေ့ကို၃ချိန်တောက်သုံးပေးလို့ရပါတယ်။ကီမိုစတာမမဟုတ်ဆာရီရှိုပက်ပတာတိုက်စ်ပါဝင်တဲ့အယောင်ကျဆေးတစ်မျိုးမျိုးကိုပဲတောက်သုံးလို့ရမှာဖြစ်ပါတယ်။နောက်တစ်ခုကတော့အနာသက်သာစေတဲ့တောက်ဆေးပါပါရာစီတမော့ပဲဖြစ်ပါတယ်။သူကလည်းလေကျောင်းနာရာကြိုက်တာအစာရှိတဲ့လေကျောင်းမအီမတာဖြစ်တာတွေကိုပြောက်ကင်းစေနိုင်ပါတယ်။ပါရာစီတမော့500မီလီဂရမ်ကိုတစ်ခါတောက်ရင်တစ်လုံးနဲ့တစ်နေ့၃ချိန်တောက်လို့ရပါတယ်။ခန္ဓာကိုယ်အလေးချိန်များတဲ့လူတွေကတော့တစ်ခါတောက်ရင်1000မီလီဂရမ်အထိတောက်လို့ရပါတယ်။နောက်ထပ်တောက်ဆေးတစ်ခုကတော့ဗီတာမင်စီပဲဖြစ်ပါတယ်။ဗီတာမင်စီကလည်းရောင်ရဲမှုတွေကိုတက်တာစေနိုင်ပါတယ်။ဗီတာမင်စီ500မီလီဂရမ်ကိုတစ်နေ့တစ်ကြိမ်တောက်လို့ရပါတယ်။ဒါဆိုရင်တော့လေကျောင်းနာရာကိုပိုပြီးတော့မြင်မြန်ဆန်ဆန်တက်တာလာစေမှာဖြစ်ပါတယ်။ဗီတာမင်စီကကိုယ်ခန္ဓာအားကိုမြင့်တင်ပေးတဲ့အတွက်လေကျောင်းနာခြင်းကိုအမြန်ဆုံးတက်တာပြောက်ကင်းစေပါတယ်။တောက်ဆေးအနေနဲ့ကတော့အယောင်ကျဆေး၊ပါရာစီတမော့၊ဗီတာမင်စီ D3 မျိုးကိုတွဲတောက်လို့ရပါတယ်။နောက်ထပ်တနည်းကတော့စားရည်နဲ့ပလုတ်ကျင်းခြင်းပဲဖြစ်ပါတယ်။လေကျောင်းနာခြင်းအတွက်စားရည်နဲ့ပလုတ်ကျင်းခြင်းကလေကျောင်းထဲမှာရှိတဲ့ဘက်တီးရီးယားပိုးတွေကိုသိစေပါတယ်။ရှည်နှွေးဖန်ခွက်တစ်ခွက်ထဲမှာစားကိုလက်ဖက်ရည်စွန်းတစ်ဝက်ထည့်ပြီးတော့တနည်း၃ချိန်ပလုတ်ကျင်းပေးရင်လေကျောင်းနာခြင်းကိုသက်သာစေမှာဖြစ်ပါတယ်။နောက်ဆုံးတနည်းကတော့အရန်ကိုလွယ်ကူပါတယ်။အဲ့ဒါကတော့ရေများများတောက်ပေးခြင်းပဲဖြစ်ပါတယ်။ရေများများတောက်ပေးတာကရေတက်ပြေဝစေပြီးခန္ဓာကိုယ်အတွင်းမှာရှိတဲ့ယောဂဗောတွေကိုတိုက်ထုတ်ပေးနိုင်ပါတယ်။လေကျောင်းနာရာကိုလည်းအမြန်ဆုံးတက်တာပြောက်ကင်းစေပါတယ်။တစ်နေ့ကိုရေ1လီတာကနေ3လီတာအထိတောက်ပေးခြင်းကလေကျောင်းနာခြင်းကိုအမြန်ဆုံးတက်တာပြောက်ကင်းစေမှာဖြစ်ပါတယ်။ဒါကတော့အခုတလောမှာ virus ပိုးတွေ၊ bacteria ပိုးတွေအပြင်မိမိတို့စားသုံးနေတဲ့အစာအစာတွေကြောင့်ဖြစ်ပေါ်လာတဲ့လေကျောင်းနာခြင်းတွေကိုတက်တာပြောက်ကင်းစေနိုင်တဲ့နည်းလမ်းလေး၃ခုကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်။ပရိသတ်တွေအားလုံးပဲယောဂဗေယကင်းဝေးပြီးကျန်းမာချမ်းသာကြပါစေရှင်။